ပတ်ကတော့ဒီဇင်ဘာလ3ရက်နေ့စားနိုင်အောင်ရုပ်ရည်သားများတင်ရဲ့ကောင်းစဉ်ကတော့အကျွန်ုပ်ရှိပါ၏အကျွန်ုပ်ကိုဆက်လွတ်တော်မူပါဆိုပြီးတော့ကောင်းစဉ်ပေးချပါတယ်ဒီပတ်မှာဆိုလို့ရှိရင်တော့ဆမိုဝါကျွန်းနိုင်ငံလေးမှာရှိတဲ့အာဆီယာတာဆိုတဲ့အမျိုးသားတူရဲ့တသက်ခံထားတဲ့အကြောင်းအရာကိုနားထောင်ရမှာပဲဖြစ်ပါတယ်အာဆီယာတာဆိုလို့ရှိရင်တော့အခုချိန်မှာအာဂျရာနဲ့အတူအလုံနေတဲ့သူတယောက်ဖြစ်တယ်အထူးသဖြင့်ဒီသူတို့ရဲ့ဆမိုဝါနိုင်ငံမှာဖြစ်ပျက်ကြုံတွေ့နေရတဲ့ဒီဆိုင်ကလုန်းမုန်တိုင်းနဲ့တခြားသောဒီမုန်တိုင်းဘေးအန္တရာယ်တွေကနေပြီးတော့ပေါ့နော်ကာကွယ်ဖို့ကယ်ဆယ်ဖို့ဆိုတဲ့အပိုင်းကိုသူကတာဝန်ယူရတယ်အာဆီယတာဆိုလို့ရှိရင်တော့သိမကြခင်ကမှဩစတြေးလျနိုင်ငံကနေပြန်လာတဲ့သူတယောက်ဖြစ်တယ်သူကဆိုလို့ရှိရင်အလုတ်အရန်လိုအပ်နေတဲ့အတွက်ကြောင့်ပေါ့နော်သူကဆိုလို့ရှိရင်ဒီအာဒရာကိုအလုတ်သွားလျှောက်တယ်အာဒရာကလည်းအလုတ်ခေါ်နေတာနဲ့အတော်ပဲပေါ့နော်သူအားဆိုလို့ရှိရင်အလုတ်သွားလျှောက်တုန်းကဒီအာဒရာဆိုရက်စကလုံးအတူကောက်ကိုပေါ့နော်ဒီအာဒရာရဲ့အရှိကောက်ကိုသူကမသိခဲ့ဘူးပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ဒီအာဒရာရဲ့ဒါရိုက်တာညွန်ကြားရေးမှုကသူ့ကိုပြန်ပြောပြရတယ်ပေါ့နော်အာဒရာဆိုတာကတော့ဒီ Adventist Development and Relief Agency ပေါ့နော်မြန်မာလိုမှာတော့ဘလို့ဘာသာပြန်ပေးထားလဲဆိုတော့မျောလင့်ခြင်းဖွံ့ဖြိုးမှုနဲ့ကယ်ဆယ်ရေးကိုယ်တော်လေဆိုပြီးတော့ဘာသာပြန်ပေးထားတွေ့ရတယ်။အာဆီယတာဆိုလို့ရှိရင်တော့တခြားခရီးယန်ကိုင်ကနဝင်တယောက်ဖြစ်တယ်ပေါ့နော်။ပြီးတော့သူကဆိုလို့ရှိရင်လည်းသူ့ရဲ့အသင်းတော်မှာဒီတရားဟောလို့ရတဲ့အဆင့်ရောက်ဖို့ရန်အတွက်လည်းပြင်ဆင်နေတဲ့သူဖြစ်တယ်။တစ်ဖက်မှာလည်းသူကအာဒရာမှာလည်းအလုပ်ရပြီပေါ့နော်။ဆိုတော့သူကဆိုလို့ရှိရင်ဖြစ်ချင်တော့ဒီအာဒရာမှာသူအလုပ်ဆဆင်ရမယ်နေနဲ့ဒီသူ့ရဲ့ဘာသာဝင်မှာပေါ့နော်သူတရားဟောခွင့်ရဖို့အစာမေးပွဲသွားဖြေရမယ်နေနေကတိုက်နေတော့ပေါ့နော်သူနေနေဘယ်လိုလုပ်ရမလဲပေါ့နော်ဒီအလုပ်ကိုလည်းသူမစွန့်လွတ်ချင်ဘူးသူရဲ့ဒီအစာမေးပွဲကိုလည်းသူသွားဖြေချင်တယ်ပေါ့နော်ဒီတော့သူကဆိုလို့ရှိရင်ဒီအာဒရာညွန်ကြားရေးမှုကိုသူအကျိုးအကြောင်းပြောပြတဲ့အခါမှာညွန်ကြားရေးမှုကသူပြောတယ်ဘာမှစိတ်မပူပါနဲ့ပေါ့နော်ဆောင်းမသွားဖြေလိုက်ပါနောက်အပတ်မှအလုပ်ဆက်စင်းလို့ရတယ်ဆိုပြီးတော့သူ့ကိုပြောလိုက်တယ်သူကဆိုလို့ရှိရင်ဆောင်းမသွားဖြေတယ်သူအောင်သွားတယ်ပြီးတော့နောက်အပတ်မှသူအလုပ်ဆက်စင်းတယ်ပေါ့နော်နှစ်တိုင်းလိုလိုပဲသူတို့နေရာမှာဒီမုန်တိုင်းတွေကြောင့်ပေါ့နော်လမ်းတွေပျို့တယ်အိမ်ခေါင်းမိုးတွေလွင့်တယ်လက်စစ်တွေပြက်တယ်လူတွေအတွက်အသက်အန္တရာယ်ရှိတယ်ဒီအရာတွေကြုံတွေ့နေရတာကိုသူလည်းအကောင်ဆုံးကာကွယ်ပေးချင်တယ်အကောင်ဆုံးသူကယ်ဆယ်ပေးချင်တယ်ဆိုတော့ဘောနော်သူရဲ့ဒီလှုပ်ဆောင်ချင်တဲ့အရာနဲ့သူလှုပ်ဆောင်နေတဲ့အရာနဲ့ကလည်းကွက်တိပဲအံဝင်ခွင့်ချဖြစ်နေတော့သူရဲ့အလုပ်မှာသူအရန်ကိုပြောနေတယ်ဒီလိုနဲ့တနေ့မှဆိုလို့ရှိရင်တော့ဒီဆမိုဝါကိုဘောနော်ဒီတတမနဲ့အတင်းတော့ငါနေပြီးတော့တရားပွဲလာလှုပ်ဖို့ရှိရဲဆိုတော့ကိုသူသိလိုက်တယ်ပြီးတော့အဲ့တရားပွဲမှာလာရောက်ဖို့လည်းသူဖိတ်ကြခြင်းခံရတယ်။ဒီတော့သူဟာဆိုလို့ရှိရင်စိတ်ဝင်စားစိတ်ဝင်တစားနေပုံတော့သူရဲ့ဇနီးပြီးတော့သူသားနှစ်ယောက်ပြီးတော့သူထွေမနှစ်ယောက်ကိုပါခေါ်ပြီးတော့အဲ့ဒီတရားပွဲကိုသွားတယ်။သူတို့ဟာဆိုလို့ရှိရင်အာတက်တရောပဲဆင်နဲ့အနည်းဆုံးပုံတော့အရှိဆုံးခုံမှာထိုင်ပြီးတော့ညတိုင်းပဲနားထောင်နေပုံတော့ပြီးတော့ဒီတရားဟောဆရာကပြောလိုက်တဲ့ဘေးအရာကိုမဆိုသူတို့ဟာဆိုလို့ရှိရင်တိတ်ချာချာနားထောင်ပြီးတော့ကောင်းမွန်မှုစဉ်းစားတယ်ပြန်တုတ်ပြန်ပြေးတယ်ပေါ့နော်တက်တက်ကြွကြွနဲ့အရှိအနေကကောင်းမွန်မွန်သူကဆိုလို့ရှိရင်ပါဝင်တယ်နောက်ဆုံးညမှာဆိုလို့ရှိရင်တရားဆရာပြောတယ်အနစ်ချင်းခံဖို့ရန်အတွက်စိတ်ဆန္ဒရှိတဲ့သူရှိလားဆိုပြီးတော့မေးတဲ့အခါမှာသူဟာဆိုလို့ရှိရင်မတက်ထားခဲ့တယ်ပြီးတော့သူနဲ့အတူသူရဲ့ဇနီးပြီးတော့သူရဲ့သားနှစ်ယောက်ချွေးမနှစ်ယောက်လည်းပဲမတက်ထားခဲ့တယ်ဒီတော့သူဟာဆိုလို့ရှိရင်နစ်ချင်းခံယူခဲ့ကြတယ်သူတို့တတမနဲ့ယုံကြည်သူတွေဖြစ်လာပြီးနောက်3နှစ်အကြာမှာသူတို့နေရာကိုပေါ်တော့ထပ်ပြီးတော့တရားပွဲလုပ်ဖို့အစီအစဉ်တစ်ခုရှိလာပြန်တယ်2020ခုနှစ်မှာပေါ်တော့အမှဆိုလို့ရှိရင်ဒီသူတို့ဆမိုဝါနိုင်ငံရဲ့တတမနဲ့အတင်းတော့ဥက္ကဋ္ဌကိုရိုင်ကလာပြီးတော့ဒီတရားပွဲကိုဦးစီးဦးဆောင်มาဖြစ်တယ်ပေါ်တော့ဆိုတော့သူဟာဆိုလို့ရှိရင်ဒီတစ်ခေါက်မှာတော့သူရဲ့မိသားစုတွေကိုသူခေါ်ပြီးတဲ့အခါမှာတခြားသူရဲ့ဒီအင်ဂျင်နာချင်းတွေကိုလည်းသူခေါ်ရပေါ့နော်သူအလုပ်ဆင်တဲ့အခါမှာဆိုလို့ရှင်သူရဲ့ van ကားနဲ့ပေါ့နော်သူကိုယ်ရန်ကိုကြဒီအင်ဂျင်နာချင်းတွေကိုပေါ့နော်သူလိုက်ပတ်ပြီးတော့ခေါ်တယ်သူကားပေါ်တင်ပြီးတော့အဲ့ဒီတရားပွဲကိုမရောက်ရအောင်သူကဆိုလို့ရှင်ပို့ပေးတယ်ပေါ့နော်ဒီသူရဲ့အတိမိတ်ဆွေတွေ
အင်းနာချင်းနဲ့ကိုလည်းသူအရင်နားထောင်စေချင်တယ်ဒီလိုနဲ့သူကဆိုလို့ရှိရင်နှစ်ပတ်လုံးလုံးပဲအဲ့လိုမျိုးအကျိုးပို့လုပ်ပြီးတော့ဒီတရားပွဲကိုသူလာတယ်ပေါ့နော်နောက်ဆုံးညမှာဆိုလို့ရှိရင်တော့ဒီဘူခေါ်လာတဲ့အသိမိတ်ဆွေတွေထဲကနေပြီးတော့6ယောက်ကဆိုလို့ရှိရင်နှစ်ချင်းခံယူခဲ့ကြတယ်ဒီလိုနဲ့နောက်ထပ်တစ်နှစ်2021မှာလည်းတရားပွဲဆက်ပြီးတော့ကျင်းပတဲ့အခါမှာဒီတိုင်းပဲအာစီယာတာဆိုလို့ရှိရင်နောက်ထပ်တခြားလူတွေကိုထပ်ပြီးတော့သူဖိတ်ခေါ်ရပေါ့နော်သူကဆိုလို့ရှိရင်ဒီသူကိုယ်တိုင်မန်ဒီယာကိုတိရှိယုံတာများမကဘူးသူရဲ့မိသားစုတွေတခုတည်းမဟုတ်ပဲနဲ့ပေါ့နော်တခြားသောမိသားစုဝင်တွေတခြားသောအင်ဂျင်နာချင်းတွေကိုလည်းသူကဒီမန်ဒီယာကိုရရှိစေချင်တယ်ပေါ့နော်ဒါကြောင့်သူရဲ့ဗန်ကားနဲ့လိုက်ပတ်ပြီးတော့ခေါ်တယ်သူတရားပွဲကိုခေါ်လာတယ်အဲ့ဒီ2017မှာတော့ဒီခေါ်လာတဲ့အသိမိတ်ဆွေတွေထဲကနေပြီးတော့2ယောက်ကနှစ်ချင်းခံယူခဲ့ကြတယ်။အာစီယာတာဆိုလို့ရှိရင်တတမနှစ်အသင်းသားတယောက်ပြစ်လာရခြင်းမှာအရန်ကိုဝင်မြောက်ဝင်သားတယ်။ပြီးတော့သူကဆိုလို့ရှိရင်ဒီအာဒရာမှာအလုပ်လုပ်ခွင့်ရတာဆိုလို့ရှိရင်လည်းရိုးရိုးသားမှန်တိုက်ဆိုင်မှုမျိုးမဟုတ်ပဲနဲ့ဖျားသခင်ရဲ့အကြံအစီကြောင့်ဖြစ်တယ်ဆိုတာကိုလည်းသူရေရေပြောရဲတယ်။အခုချိန်မှာတော့သူကဆိုလို့ရှိရင်သူရဲ့အကြိုက်နှစ်သက်ဆုံးဖြစ်တဲ့ကျန်ချက်ကိုလည်းဝင်ငါချသေးတယ်။ဘာမှတွေ့နိုင်လဲဆိုတော့ဟေရှာယအခန်းကြီး6အငယ်10မှာတွေ့ရတယ်။အနည်းငယ်ဖတ်ပြချင်ပါတယ်။ဟေရှာယအခန်းကြီး6အငယ်10မှာတပန်သာရဖရာကငါသည်အဘယ်သူကိုစေလွတ်ရမည်နီ။ငါတို့အဖို့အဘယ်သူသွားမည်နီဟုမေးတော်မူတန်ကိုငါကြားလျင်ငါကအကျွန်ုပ်ရှိပါ၏။အကျွန်ုပ်ကိုစေလွတ်တော်မူပါဟုရှောက်လေ၏။ဒီကျန်ချက်ကတော့သူ့ရဲ့အတိုင်းနဲ့သက်ဆုံးကြံချက်ဖြစ်တယ်။အဲ့ဒီကြံချက်အတိုင်းလည်းပဲသူကနေထိုင်အသက်ရှင်တယ်။ဘုရားသခင်ကသူ့ရဲ့အမှုတော်မှာဘသူကိုဆင်လို့ရမလဲလို့မေးတဲ့အခါကျလို့ရှင်သူကအမြဲတမ်းပဲအကျွန်ုပ်ရှိပါ၏အကျွန်ုပ်ကိုဆင်လို့ပါဆိုပြီးတော့အမြဲတမ်းတုံ့ပြန်နိုင်တဲ့သူတယောက်ဖြစ်ချင်ပါတယ်ဆိုပြီးတော့ဒီပယုတ်ဝိသနာတည်မှာဝင်ငါထားတာကိုတွေ့ရပါတယ်။ကျမတို့ယုံကြည်သူတွေထဲမှာလည်းအစီအတာလိုမျိုးပဲခရစ်ယာန်တောင်ဖြစ်လာတဲ့အခါမှာခရစ်ယာန်ဖြစ်ယုံနဲ့ပြီးသွားတာမျိုးမဟုတ်ပဲနဲ့ဖယားသခင်ဆေလွတ်လွတ်ရတဲ့သူများဖြစ်နိုင်ကြပါစေလို့ဆုမကောင်းတောင်းရင်းနဲ့မိကုံချုပ်လိုက်ပါရယ်ဒီပယုတ်ဝေသနာတင်ကားတော့ဒီတော့ပါပဲကြားနိုင်တဲ့သူတွေရောက်စတိုင်းပေါ်မှာဖယားသခင်ကြွယ်ဝစွာတော့ကောင်းချီးမြှင့်ပေးကြပါစေ